ဧရာဝတီတိုင်းဒေသချင်းပတိန်ခရိုင်ဟာညီကျုံမြို့တွင်သမီးလာကျော်ပင်နယ်လေမျိုးထင်းသေးရေစခန်းတွင်မြို့အစင်ဌာနဆိုင်ရာများပူပေါင်း၍လေတောင်းအမျိုးအစားပင်နယ်လေသားပေါက်ကလေးများလှုပ်ပွဲကိုယနေ့နေ့9နာရီချိန်ကကြာခံကြေးရွာပင်နယ်ကမ်းခြေ၌ကျင်းပပြုလုပ်ခဲ့ကြောင်းသိရှိရပါသည်။ရှေးဦးစွာငါးလုံငယ်ဦးစီးဌာနသမီးလာကျော်ပင်နယ်လေမျိုးထင်းသေးရေစခန်းတာဝန်ခံဦးဖုံးမော်ဦးဆောင်သောဝန်ထမ်းများနှင့်မြို့အစင်ဌာနဆိုင်ရာကြီးကဲများကျောင်းသားကျောင်းသူများနှင့်ဒေသခံပြည်သူများသည်လိတ်လောင်းဦးကျင်းရှိပင်လယ်လိပ်ပောက်ခရီးများပင်လယ်သို့ဆင်းရဲလမ်းကြောင်းကိုစနစ်တကျပြုလုပ်ပြီးလိတ်သားပေါင်း112ကောင်အားပင်လယ်ရင်းသို့လွှတ်ပေးခဲ့ကြကောင်ဒေသခံပြည်သူများအားပင်လယ်လိပ်များ၏မြို့ပွားရှင်သန်ကြပုံများတွာလာနေထိုင်စားသောက်ကြပုံများပင်လယ်လိပ်များရှင်သန်ကြီးထွားရန်အတွက်တဘာဝပတ်ဝန်းကျင်နှင့်ဂျာဒီအိုတို့၏အရေးပါပုံများကိုအသိပညာပေးပြောကြားခဲ့ပြီးပင်လယ်လိပ်များဖန်ဆီးစားသောက်မှုမရှိစေရင်ငါးဖန်းပိုက်များတွင်ဖန်ဆီးရမိခဲ့ပါကပြန်လို့ပေးကြရင်တိုက်တွန်းပြောကြခဲ့ကြောင်းသိရှိရပါတယ်ထို့နောက်ငါးလုံငယ်ဦးစီးဌာနသမီးလာကျုံပင်လယ်လေမျိုးထင်းသိမ်းရေးစခန်းတာဝန်ခံဦးဖုံးမော်မှပင်လယ်လေးဦးချင်းတွေ့ရှိတော်လဲတူဖို့ချင်းမပြုတ်ပဲတာဝန်ရှိသူများထံဆက်သွယ်တင်ပို့သူအားကိုမျိုးစုငွေများပေးရရှိမြင့်ခဲ့ပြီးမော်တင်ကန်းကြီးတလျှောက်တွင်သမီးလာကျုံပင်လယ်လေမျိုးထင်းသိမ်းရေးစခန်းမှဦးဆောင်ကြည့်ချက်၍ဒေသခံပြည်သူများနှင့်ပူးပေါင်းကာပင်လယ်လေမျိုးထင်းသိမ်းရေးကိုဆောင်ရွက်လျက်ရှိပါကြောင်းကြာခံကန်းကြီးတွင်တာဖောက်ယုံတီဆောက်၍ကန်းကြီးတို့တက်ရောက်ဦးရှာနေသောပင်လယ်လေးဦးများကိုတာဖောက်နေပါကြောင်းယခုဒုတိယအကြိမ်ပင်လယ်သို့လွတ်ပေးသည့်တောက်ပေါက်ကလေးများမှာလိမ့်လောင်းမျိုးစိတ်ဖြစ်ပြီးမျိုးသုံးရံအဆင့်နှင့်ရင်ဆိုင်နေရပါကြောင်းကြာခံကန်းကြီးတွင်ယခင်ကလေးကပင်လယ်လိမ့်များတက်ရောက်ဥချကြတော့လေယခုလိုတောက်ပေါက်၍ပင်လယ်သို့လွတ်ပေးနိုင်ခြင်းမရှိခဲ့ပါကြောင်းယခုနေ့မှစတင်သောပင်လယ်လိမ့်မျိုးထင်းသိမ်းရေးလုပ်ငန်းကိုဒေသခံများကပူးပေါင်းဆောင်ရွက်သည့်ဖြင့်နောက်လာမည့်အနာဂတ်အတွက်ပုံမှန်ကောင်းမွန်သောအခြေအနေဖြစ်လာမည်ဖြစ်ပါကြောင်းယခုလိမ့်ဦးချင်းတွင်ပင်လယ်လိမ့်ဦး118လုံးကိုတားဖောက်ခဲ့ရာလိတ်သားပေါက်အကောင်ငယ်112ကောင်တားဖောက်ခဲ့သဖြင့်တားဖောက်နှုန်းကောင်းမွန်ခဲ့ကြောင်းနှင့်ဆက်လက်၍တားပေါက်ရန်ဦးကျင်းများရှိနေသေးကြောင်းပြောကြားခဲ့ပါသည်အဆိုပါလိတ်လောင်းပင်လယ်လေမျိုးသည်လိတ်တမားလင်းဦး60မှ120ခန့်ဦးချလေးရှိက65ရာခိုင်နှုန်းခန့်ပေါက်ဖွားလေးရှိပြီးပင်လယ်လေမျိုးများမျိုးသုံးပြောက်ွယ်သွားမှုမရှိစေရန်အတွက်ငါးလုံငယ်ဦးစီးဌာနမှပင်လယ်လေမျိုးထိန်းသိမ်းရေးအမိန့်ကျင်းညာစာများပြထိုင်ပြီးထိန်းသိမ်းဆောင်ချောက်လျက်ရှိကြောင်းသိရှိရပါသည်ဒီသတင်းကိုဟန်ကြီးကျုံပြန်ဆက်မှပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ